เมื่อลาบขมิ้นนั่งสลิกุนิสเปรมาลังไงเต้าจานิญะลุลเลดอาชาตันอาร์ฟีเอยมิตันยาซีเซนิโกอเมริกันปีรัสวอชิงตันดีซีมิโรกันในสัตว์ทุ่งเลนิบาบีจันโอการ์เนรินจาวาจันโออาร์ฟีเอซีเซนิโกมีมาสันโอเจนยาชินไอโกยานิโกนายที่ตินเซดอมาบาดีซีเซนิโกเวนอตันิมันเนคคนนายโกมาดิเชนนี่แหละตนายมาดิเชนพยายามทุ่งเลนปีนี้เรื่องอัติปีอับาร์ขมิ้นดีกันนี่ด้วยทุจริตในนี้สาบิตินพยายามบีบามาအစိုးရနဲ့ KAI ကိုကချင်လွတ်မြောက်ရေးအဖွဲ့ရဲ့ပြည်ပကညှိနှိုင်းဖြည့်ရှင်အဖွဲ့ကိုယ်စားလှယ်တွေဟာမြကြီးနားမြို့က KAI ကိုဆက်ဆံရေးရုံးမှာဒီကနေ့6ချိန်မြောက်အဖြစ်တွေ့ဆုံဆွေးနွေးခဲ့ပါတယ်။ပြီးခဲ့တဲ့မေလ13ရက်နေ့ကအစိုးရညှိနှိုင်းဖော်ဆောင်ရေးလုပ်ငန်းကော်မတီနဲ့ KAI ကိုကချင်လွတ်မြောက်ရေးအဖွဲ့ခေါင်းဆောင်တွေမြကြီးနားမြို့မှာတွေ့ဆုံဆွေးနွေးခဲ့ပြီးတဲ့နောက်ပြည်ပကညှိနှိုင်းဖြည့်ရှင်အဖွဲ့ဖွဲ့ဖို့သဘောတူခဲ့တာဖြစ်ပါတယ်။ဒီကနေ့ဆွေးနွေးပွဲမှာတော့တိုက်ပွဲဖြစ်ပေါ်မှုရှော့ချနိုင်ဖို့နဲ့နှစ်ဖက်တပ်တွေကြားအထင်လွဲတာတွေမရှိဖို့အဓိကထားဆွေးနွေးခဲ့တယ်လို့မြကြီးနားမြို့အခြေစိုက်ငင်းငင်းအကျိုးဆောင်အဖွဲ့ PCG ကဦးလမိုင်ကွန်ဂျာက RFA ကိုပြောပါတယ်။ဒါပြင်ဒေသတွင်းမှုရေးစေဝါပြဿနာတွေစက်တင်ဘာလ1ရက်နေ့ကပြန်လည်တူးဖော်ခွင့်ပြုလိုက်တဲ့ဖားကန့်ကြောက်စိမ်းလုပ်ွက်တွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့လည်းသိရပါတယ်။ပြည်ပကညှိနှိုင်းဖြည့်ရှင်အဖွဲ့အနေနဲ့တိုက်ပွဲဖြစ်ပွားမှုတွေရော့ကျလာတာနဲ့အမျှဒေသတွင်းကျန်းမာရေးလူမှုရေးကိစ္စတွေကိုညှိနှိုင်းဆောင်ရွက်ပေးသွားမယ်လို့ဆိုပါတယ်။ပြည်ပကညှိနှိုင်းဖြည့်ရှင်အဖွဲ့ကိုအစိုးရကိုယ်စားလှယ်5ဦး KIO ကိုယ်စားလှယ်5ဦးနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းမြို့မှာတပ်တုတူဖော်ရေးလုပ်ငန်းကြောင့်လမ်းမြေကရာနဲ့ချီပြီးပျက်စီးနေသလိုချောင်းမြောင်းတွေတိမ်ကောလာတဲ့အတွက်နေနာကြီးပေးဖို့နဲ့တပ်တုတူဖော်ရေးလုပ်ငန်းတွေရပ်တန့်ဖို့ထောင်နဲ့ချီတဲ့လယ်သမားတွေဒီကနေ့ဆန္ဒပြခဲ့ပါတယ်။နန်းခမ်းမြို့နယ်မှာပြီးခဲ့တဲ့3နှစ်လောက်ကတည်းကငွေကဘာကျော်ကုမ္ပဏီကတပ်တုတူဖော်နေပြီးအဲ့ဒီလုပ်ငန်းတွေကထွက်လာတဲ့မြေစာကြောင်းမှုန့်တွေကြောင့်နန်းစလီချောင်းတိမ်ကောလာနေတယ်လို့ဆိုပါတယ်။ဒါပြင်ချောင်းမေးပတ်လည်ကမြေက100လောက်ပျက်စီးနေတယ်လို့လည်းဆန္ဒပြလယ်သမားတွေကပြောပါတယ်။လယ်သမားတွေကတပ်တုတူဖော်တဲ့လုပ်ငန်းတွေရပ်ပေးဖို့နန်စလီချောင်းနဲ့ဆဲတွေကိုပြန်လည်ပြုပြင်ပေးဖို့ဆုံးရှုံးသွားတဲ့လမ်းမြေတွေနဲ့သီးနှံတွေအတွက်ရောကြီးပေးဖို့ပျက်စီးသွားတဲ့မြေတွေကိုစိုက်ပျိုးလို့ရအောင်ပြုပြင်ပေးဖို့စတဲ့အချက်တွေကိုတောင်းဆိုခဲ့ပါတယ်ဒီကနေ့ဆန္ဒပြပွဲမှာနန်စလီချောင်းပေတလျှောက်မှာရှိတဲ့ဟိုဆိုင်မန်းနောင်မန်ခန်ပန်ထိုလေးစတဲ့ကြေးရွာတွေကလယ်သမား3000လေးပါပါဝင်ခဲ့ပါတယ်ခင်ဗျာတနင်္သာရီတိုင်းတပွဲမြို့မှာမြို့သစ်စီမံကိန်းအတွက်တင်ထားတဲ့မြေက300ကျော်ကိုပြန်ပေးဖို့နဲ့ဖန်ထားတဲ့လယ်သမားတွေပြန်လွတ်ပေးဖို့အဖန်ခံထားတဲ့လယ်သမား10ယောက်ရဲ့မိသားစုဝင်တွေဒီကနေ့ဆန္ဒပြခဲ့ပါတယ်။တဝယ်မြို့နယ်ကလေယာဉ်မြေဧက300ကျော်ကိုမြို့သစ်စီမံကိန်းအတွက်ဆိုပြီးပြီးခဲ့တဲ့2011ခုနှစ်မှာတနင်္သာရီတိုင်းအစိုးရကသိမ်းခဲ့တာပါ။အဲ့နောက်မှာတော့မြေယာရော်ကြီးအဖြစ်တရေကကိုကျပ်သုံးသိမ်းဒါမှမဟုတ်3ဧကအတွက်ပေ40 60မြေတစ်ကွက်စီပေးခဲ့တယ်လို့သိရပါတယ်။တိုင်းဒေသကြီးအစိုးရကပေးတဲ့အဲ့ဒီရော်ကြီးငွေကိုလက်ခံတဲ့လယ်သမားတွေရှိတယ်လို့လက်မခံတဲ့လယ်သမားအတော်များများလည်းရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇွန်လတရနေ့ကတော့ရော်ကြီးယူမထားတဲ့မြေတွေမှာအာနာပိုင်တွေကမြေကွက်ဖော်တာကိုတားဆီးခဲ့တဲ့အတွက်နှစ်ဖက်တင်းမာမှုတွေဖြစ်ခဲ့ပြီးဇွန်လ16ရက်နေ့မှာလယ်သမား10ဦးကိုဝတ်တရားနှောက်ယှက်မှုနဲ့ထောင်ဒဏ်3လစီချမှတ်လိုက်တာဖြစ်ပါတယ်။တင်ထားတဲ့လယ်ဧက300ကျော်တဲကဧက100ကျော်မှာတိုင်းအစိုးရဝန်ကြီးတွေနဲ့ဝန်ထမ်းအင်အားတွေပုဂ္ဂလိကစေယုံတယုံတိစောက်ထားတယ်လို့လည်းသိရပါတယ်။ပြည်တော်စုလွှတ်တော်ကအတည်ပြုထားတဲ့အမျိုးသားပညာရေးဥပဒေကိုပယ်ဖျက်ပြီးအသစ်ပြန်လည်ရေးဆွဲပေးဖို့တောင်ကူခရိုင်ကျောင်းသားများတပ်မကအဖွဲ့ဝင်တွေကဒီကနေ့တောင်ကူတက္ကသိုလ်ရှင်းမှာဆန္ဒပြခဲ့ပါတယ်။မြို့သားပညာရေးဥပဒေကိုဆရာမတွေကျောင်းသားတွေပြည်သူကိုယ်စားလှယ်တွေနဲ့ဆွေးနွေးညှိနှိုင်းပြီးပြန်လည်ရေးဆွဲပေးဖို့တောင်းဆိုခဲ့တာဖြစ်ပါတယ်။လက်ရှိရေးဆွဲရတဲ့မြို့သားပညာရေးဥပဒေမှာတော့ကျောင်းသားတပ်မကနဲ့ဆရာမတပ်မကတွေကိုတရားဝင်ဖွဲ့စည်းခွင့်ပြဋ္ဌာန်းမထားတဲ့အပေါ်ကန့်ကွက်တဲ့အကြောင်းကိုလည်းဆန္ဒပြကျောင်းသားတွေကပြောပါတယ်။အမျိုးသားပညာရေးဥပဒေကိုပြီးခဲ့တဲ့ဇူလိုင်လ31ရက်နေ့ကပြည်သူ့လွှတ်တော်ကအတည်ပြုလိုက်တာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတော့ကလည်းမန္တလေးမုံရွာတဝဲစကိုင်းနဲ့တကုံတက္ကသိုလ်တွေကကျောင်းသားတက်မကအဖွဲ့ဝင်တွေဟာအဲ့ဒီအမျိုးသားပညာရေးဥပဒေကိုဆန္ဒပြကန့်ကွက်ခဲ့ကြပါတယ်။မန္တလေးမြို့ကတက္ကသိုလ်တွေမှာတရားခွင်လက်တွေ့တရုတ်ပြတင် जा ပေးမှုနှစ်ပေါင်း30ကျော်ပျောက်ကွယ်သွားခဲ့ရာကဒီကနေ့ရတနာပုံတက္ကသိုလ်မှာပြန်ပြီးလက်တွေ့တင် जा ခဲ့ပါတယ်။ဒီအကြောင်းကိုတော့ကျွန်တော်တို့ဖွဲ့သားကိုခင်မောင်စိုးမင်းဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာ။မန္တလေးရတနာပုံတက္ကသိုလ်ကကျောင်းသူကျောင်းသားတွေကိုတရားခွင်နဲ့ပတ်သက်ပြီးတရုတ်ပြသင်ခန်းစာပြုလုပ်တာဖြစ်ပါတယ်။အဲဒီလိုတရုတ်ပြသင်ခန်းစာကိုတော်ဝင်ဥပဒေအတိုင်ပင်ခံအဖွဲ့ကရတနာပုံတက္ကသိုလ်ဥပဒေပညာဌာနနဲ့ပူးပေါင်းပြီးလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ကိုမျိုးမင်းတို့ကိုလည်းကဒီအင်းတို့ကြားခဲ့ရတယ်အခြေအနေဒါအရင်တုန်းကတော့ကျွန်တော်တို့ကလွန်ခဲ့တဲ့ဆယ်စုနှစ်တခုလောက်အထိကဒီဥပဒေပညာသင်ကြားရေးမှာဒါတွေကမလုပ်ဖြစ်ခဲ့ဘူးပေါ့အချိန်ကြီးအကြောင်းအကြောင်းအခုတော့ဒ
ีพียงเลยลาเรปิงไอ้สิ่งนี้เนี่ยนี่จะน้องเล่จะโนรูด้าเส้นสมัยพี่ลูกตัวบุสิ่งเดินชีวะเลยอะกูล้อเล่เจอตัวรูด้าเตี้ยพี่ลูกน้องพันธุ์ตัวรูกูไรดีมอทรายสุดเลยที่อาศัยมาตัวรูกูไรโอ้ป่าวเงินบิโรมาส่งให้จามาบ้าทีนี้ถึงจะเกิดเหตุคนเล็ดด้วยถึงงานซาฮาพี่อู๋เลี้ยมอยู่มาอเมริกาพี่บัวเกิดเหตุพี่มุดกูพี่บาร์เลยแต่ยายองกูอุตัยชาวทาที่อาศัยเกิดเหตุมุดกูเย่สิเซบงสิเซนีสาสงกูแต่ยังคุณมาเล็ดด้วยที่อยู่พี่อาราพี่บาร์เลยดีกรีดีเล็ดด้วยเนี่ยดีอุรีเนี่ยเล็ดด้วยดีเด็กตัวเราจะรู้ดีอุรีปัญญาดีเต็มไปหมดบ่ไอ้ดีอุรีเนี่ยเล็ดด้วยสุดท้ายเนี่ยป้องมายาละท่าเชื่อมปัญญาลูกบ้าไปเขาเส้นไปอาจจะจะน่าควรสิกุตาแต่โดนลูกมายาตัวดีมาเลยไปมุสิตาสีดามาที่ฮาลูกด่าเราสุดดีดีอุรีเนี่ยเล็ดด้วยป้องสุดเด่นดีบ่านับได้เนี่ยจะเราสาธิตเต็มท้ายหายอยู่ดีเตี้ยคนมาไปรู้เล็ดด้วยจริงตรงนี้สุดท้ายนับได้ใหญ่แล้วก็ดีเจ้าเจ้ามาบลูรีชาวเจ้าเลยบลูรีบลูว่าให้ต้องอยู่เลยนะพี่ยอดเดี๋ยวเตี้ยบลูซิมี่เลยมึงไอ้กองลงตีชาเลยคุณเล็ดดิ้งยันตาเลยจ้าเราลงงั้นเหมือนที่จงจูบีอาญาลุกเสด็จไปยังงาอุบลีเจ้าหน้ารีกูเล็ดด้วยตีอยู่บีอาตินยามูรีมิชิเกะบีเมสระอุดาเนี่ยมหาเรนเจ้าหน้ารีการอတရားရုံးတွေကိုကိုနီကိုဟန်နဲ့တွားရောက်လ ీల ကြတာတွေရှိတယ်လို့သိရပါတယ်ခင်ဗျာဒါကတော့ RFA 1တော့ကကိုခင်မောင်ဆိုမင်းတင်ပြသွားတာပါမြန်မာနိုင်ငံမှာလက်ရှိအချိန်ထိကားစီးရေ3သိန်းကျော်တင်သွင်းခဲ့ပြုခဲ့ပြီးအဲဒီကနေအခွန်ငွေ7ဘီလီယံ900ရရှိခဲ့တယ်လို့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဦးဝင်းမြင့်ကပြောပါတယ်ကချင်းပြည်နယ်မြကြီးနားမြို့မှာဒီကနေ့ပြုလုပ်တဲ့ဒေသခံတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံပွဲမှာဦးဝင်းမြင့်ကအခုလိုပြောလိုက်တာပါကချင်းပြည်နယ်ကလုပ်ငန်းရှင်တွေအတွက်လိုအပ်တဲ့လုပ်ငန်းလိုင်စင်တွေရှောက်ထားနိုင်ဖို့အတွက်မြကြီးနားမြို့မှာစီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဌာနရုံးခွဲဖွင့်လှစ်သွားမယ်လို့လည်းဝန်ကြီးဦးဝင်းမြင့်ကပြောပါတယ်။စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဦးဝင်းမြင့်ဟာမနက်ဖြန်မှာတော့တရုတ်မြန်မာနယ်စပ်မှာရှိတဲ့ကုန်သွယ်ရေးစခန်းတစ်ခုကိုတွားရောက်လေ့လာမယ်လို့သိရပါတယ်။ဒီကနေ့တွေ့ဆုံပွဲကိုမြကြီးနားမြို့ကံတွေလုပ်ငန်းရှင်တွေနဲ့နိုင်ငံရေးပါတီကကိုယ်စားလှယ်တွေစုစုပေါင်း400နီးပါးလောက်တက်ရောက်ခဲ့ပါတယ်ခင်ဗျာ။စကိုင်းတိုင်းကမ်းလူမြို့နယ်ကမြေသိန်းခန့်လယ်သမားအကျဉ်းသား56ယောက်ကိုဟန်သာဝရီဦးဝင်းတင်ဖောင်ဒေးရှင်းကငွေကြေးထောက်ပံ့ကူညီသွားမယ်လို့သိရပါတယ်။လယ်သမားအကျဉ်းသား56ယောက်အတွက်ထောက်ပံ့ငွေ23သိန်းကျော်ပေးဖို့စီစဉ်ထားတယ်လို့ဦးဝင်းတင်ဖောင်ဒေးရှင်းကော်မတီဝင်ဦးကျော်အောင်က RFA ကိုပြောပါတယ်။ဒါ့အပြင်အချင်းကျနေတဲ့ Unity Journal သတင်းတောက်တွေနဲ့ Democracy ရဲ့စင်စက်မပြတ်လှုပ်ရှားမှုအဖွဲ့ကကိုထင်ကျော်တို့ကိုလည်းထောက်ပံ့ဖို့စီစဉ်ရှိတယ်လို့ဆိုပါတယ်။နိုင်ငံရေးအကျဉ်းသားဟောင်းတွေချို့တက်တဲ့စာနယ်ဇင်းသမားတွေရဲ့ကျန်းမာရေးနဲ့ဆေးဝါးကူတာရေးအတွက်ပြည်တွင်းအလှူရှင်တို့ရဲ့အကူအညီနဲ့ဦးဝင်းတင်ဖောင်ဒေးရှင်းကုသိုလ်ပြုဆေးကမ်းတစ်ခုကိုခုလကုံကစာပြီးဖွင့်လှစ်ဖို့စီစဉ်နေတယ်လို့လည်းသိရပါတယ်ခင်ဗျာကဘာတလကအသက်မပြည့်သေးတဲ့အမျိုးသမီးငယ်တန်း120လောက်ဟာလိမ်ပိုင်းဆိုင်ရာအကြံဖတ်မှုခံခဲ့ရတယ်လို့ UNICEF ကကုလသမဂ္ဂကကလေးတငယ်များရံမှုအဖွဲ့ကပြောလိုက်ပါတယ်ဒါဟာအသက်20ယောက်အမျိုးသမီး10ယောက်မှာတယောက်နှုန်းလိမ်ပိုင်းအကြံဖတ်မှုခံနေရတဲ့သဘောဖြစ်တယ်လို့ဆိုပါတယ်စာတင်ကြောင်းတွေနေအိမ်တွေနဲ့လူမှုအတိုင်းအဝိုင်းတွင်ကလေးတငယ်တွေအကြံဖတ်ခံရမှုနဲ့ပတ်သက်လို့ UNICEF အဖွဲ့ကမနေ့ကထုတ်ပြန်လိုက်တဲ့Hidden in plain sight မြင်ကွင်းအောက်မှာပျောက်ကွယ်နေခြင်းလို့အမည်ပေးထားတဲ့အစီရင်ခံစာမှာအခုလိုဖော်ပြလိုက်တာပါကမ္ဘာနိုင်ငံပေါင်း190လောက်ကအချက်လက်တွေအဖြစ်အပျက်တွေကိုမှတ်တမ်းတင်လာတဲ့ဒီအစီရင်ခံစာမှာခလေးတငယ်တွေပေါ်လိမ်ပိုင်းအကျဉ်းဖတ်မှုတွေအပြင်အနိုင်ကျင့်တာတပ်ဖြတ်တာမတန်တဆရိုက်နှက်အဖြစ်ပေးတာစတဲ့အကျဉ်းဖတ်မှုတွေကိုနိုင်ငံအလိုက်စည်းရင်းစရာတွေနဲ့ဖော်ပြထားပါတယ်2012ခုနှစ်အတွင်းတပ်ဖြတ်ခံရမှုတွေကြောင့်တေဆုံးတဲ့အသက်20ယောက်ခလေးတငယ်တသိန်းနီးပါးထဲမှာအရှေ့အာရှနဲ့ပစိဖိတ်ဒေသက8000ကျော်ပါဝင်ပြီးအဲ့ဒီထဲမှာမြန်မာနိုင်ငံကအများဆုံးဖြစ်တယ်လို့ဆိုပါတယ်။ဒီအစီရင်ခံစာပါကိန်းဂဏန်းအချက်အလက်တွေဟာစိတ်မသက်သာစရာဖြစ်ပေမဲ့ဒီကိစ္စတွေကိုဖြေရှင်းမှာပဲကလေးတငယ်တွေပေါ်အကြမ်းဖက်မှုကိုအပြစ်လို့မယူဆတဲ့သဘောတွေကိုပြောင်းလဲနိုင်မှာဖြစ်တယ်လို့ UNICEF အဖွဲ့ရဲ့အမှုဆောင်ညွှန်ကြားမှုကသတိပေးပြောဆိုလိုက်ပါတယ်ခင်ဗျာ။ဒီညအတွက်သတင်းကဏ္ဍကိုဒီများနဲ့ရန်နာခွင့်ပြုပါခင်ဗျာ RFA ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်မကြခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေဆက်ပြီးတင်ဆက်သွားပါမယ်ကျွန်တော် RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8:00-9:00အထိညစဉ်ထုတ်လွှင့်ပေးနေပါတယ်ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာ
RFA ยมินตัญญาซีซั่นนี้ကိုဆက်ပြီးကြည့်ရှုနေရတာပါအခုซีซั่นဒုတိယပိုင်းမှာပထမဦးဆုံးအနေနဲ့အပတ်စဉ်တောက်ကြနေတိုင်းတင်ဆက်နေတဲ့မှတ်မှတ်သားသားစကားများအซีซั่นထုတ်လွှင့်ပေးပါမယ်ကျွန်တော်တို့ဝိုင်းတော်သားကိုကျော်မင်းထွန်းကซีซั่นတင်ဆက်တာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာမြန်မာဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံတွေမှာဂျီဟတ်မွတ်စလင်အစွန်းရောက်လှုပ်ရှားမှုတွေတိုးချဲ့လုပ်ကိုင်မှုအတွက်အဖွဲ့အစည်းတစ်ခုကိုအိန္ဒိယအတိုက်ခွဲထဲမှာအသစ်ဖွင့်လိုက်ပြီလို့အယ်ခိုင်ဒါအကြမ်းဖက်အဖွဲ့ခေါင်းဆောင်အယ်ဇာဝါဟီရီကကြေညာလိုက်ပါတယ်။ဘာသာရေးအစွန်းရောက်အကြမ်းဖက်လှုပ်ရှားတဲ့ဂျီဟတ်အင်တာနက်စာမျက်နှာတွေမှာပြောကြားတဲ့55မိနစ်ရှိတဲ့ဗီဒီယိုမိန်ခွန်းမှာမစ္စတာဇာဝါဟီရီကအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ فإني أزف إلى المسلمين في العالم عامة وفي شبه القارة الهندية خاصة بفضل الله سبحانه قيام فرع جديد لجماعة قاعدة الجهاد وهو إنديا تاني دلوما سيدة مسلمة جو تزو تباعون في شبه القارة الهندية نعى آدم كوجرنا كشمية بين روبين نما بي نوفن بنغلاديش نعى نجو أديك أبي ما تابي لو شاء تو ملو مستر إلزا هاري هي أبي أدور أشي بايك ညောင်နိုင်ငံမှာရှေ့လာမယ့်2015ခုနှစ်ရွေးကောက်ပွဲကိုတရားမျှတမှုရှိရှိနဲ့ကျင်းပပြုလုပ်ပေးပြီးလူနည်းစုတိုင်းရင်းသားတွေကိုသူတို့လိုအပ်တဲ့ကာကွယ်စောင့်ရှောက်မှုတွေပေးသွားရင်ဂျာမနီနိုင်ငံအနေနဲ့စီးပွားရေးအကူအညီပံ့ပိုးမှုတွေတိုးမြှင့်ပေးသွားမှာဖြစ်တဲ့အကြောင်းဂျာမနီဝန်ကြီးချုပ်အင်ဂျလာမာကဲကပြောလိုက်ပါတယ်။သမ္မတဦးသိန်းစိန်နဲ့စက်တင်ဘာ3ရက်နေ့ကဂျာမနီနိုင်ငံဘာလင်မြို့တော်မှာတွေ့ဆုံဆွေးနွေးပြီးပူးတွဲသတင်းစာရှင်းလင်းပွဲမှာဂျာမန်ဝန်ကြီးချုပ်ကအခုလိုပြောလိုက်တာဖြစ်ပါတယ်။Die Frage der Beistandspflicht für die baltischen Länder anbelangt, so gehen wir davon aus, dass die Souveränität dieser Länder gewahrt wird. Aber ညီမနိုင်ငံဟာတိုင်းဒေသလူမျိုးတွေအများကြီးနေထိုင်တဲ့နိုင်ငံဖြစ်ပြီးစီးပွားရေးဖွံ့ဖြိုးမှုရှိနိုင်ဖို့ငြိမ်းချမ်းရေးကအရေးကြီးတဲ့အကြောင်းငြိမ်းချမ်းရေးရှိနိုင်ဖို့ဆိုရင်လူမျိုးစုတွေအပေးယူလုပ်မှုသီးခံမှုတွေရှိဖို့လိုကြောင်း Mrs. Markey ကပြောကြားသွားတာဖြစ်ပါတယ်ခင်ဗျာ UNFCA ကနေဆင်လာနဲ့ဩဇာကြီးမာတဲ့ကရင်မျိုးသားစီယုံ KNU အဖွဲ့ဝင်ဖြစ်ကနေနှုတ်ထွက်ခဲ့တာဟာအဖွဲ့အဖွဲ့စည်းပုံပြင်ဆင်ရေးမှာသဘောထားမတိုက်ဆိုင်တဲ့အတွက်ဖြစ်တယ်လို့ KNU ဗဟိုလုံမှုဆောင်ကော်မတီဝင်ဖရိုဒေးဗစ်သားကပြောလိုက်ပါတယ်ထိုင်းနိုင်ငံချင်းမိုင်အစည်းအဝေးပြီးစက်တင်ဘာ1ရက်နေ့ကအခုလိုပြောလိုက်တာဖြစ်ပါတယ် UNFCA ရဲ့အခြေခံဥပဒေကိုပြန်လည်ပြီးတော့သုံးသပ်တယ်ပြင်ဆင်တယ်အဲ့ဒီမှာသူတို့အနေနဲ့ကဖြည့်ဆွတ်ချင်တာလေးတွေနာပြင်ဆင်ညင်နာလေးတွေကိုအဲ့ဒါကိုပြန်ပြီးတော့ဆွေးနွေးဖို့လိုတယ်ဆိုပြီးတော့ထွက်သွားရင်ဖြစ်ပါတယ်။ဟိုပြန်လာမှာပါ။သုံးဖို့လဲညာအကြောင်းကြားမှာပေါ့လေ။ KNU ဘိုလုံမှုဆောင်ဖွဲ့ဝင်တူဦးဖြစ်တဲ့ဖရိုမန်းကြီးမောင်ကတော့ UNFC ရဲ့ Federal တပ်မတော်ဖွဲ့စည်းရေးတောင်းဆိုမှုဟာမြန်မာလွန်ပြီးနိုင်ငံရေးရာတွေးဆောင်ဆွေးနွေးရေးဦးစားပေးရမယ့်အချိန်စစ်ရေးကိုဦးစားပေးလွန်းတာဟာငြိမ်းချမ်းရေးနဲ့ယုံကြည်မှုတည်ဆောက်ရေးကိုထိခိုက်စေကြောင်းစက်တင်ဘာ3ရက်နေ့တို့ပြည်တွင်းသတင်းစာတစ်စောင်နဲ့မေးမြန်းချက်ပါပြောကြားလိုက်ပါတယ်။ဒါအပြင် UNFC ရဲ့ဖွဲ့စည်းပုံမှာအစိုးရနဲ့ဆွေးနွေးတဲ့အခါတစ်ဖွဲ့ချင်းနဲ့မတွေ့ရဘဲ UNFC အောက်ကနေတစုတစည်းတည်းတွေ့ရမယ်ဆိုတဲ့ကိစ္စမှာ KNU နဲ့သဘောထားကွဲလွဲခဲ့တယ်လို့လည်းသူကပြောပါတယ်။ဒါပေမဲ့ UNFC အဖွဲ့ဝင်အဖြစ်ကရက်ဆိုင်တဲ့အတွက်အစိုးရနဲ့အပြစ်ခံရက်ဆိုင်ဆွေးနွေးနေတဲ့ NCCD အဖွဲ့ဆွေးနွေးပွဲအပေါ်မှာရောတိုင်းရင်းသားတပ်ပေါင်းစုတွေပေါ်မှာပါထိခိုက်မှုမရှိဘူးလို့လည်းဖရိုမန်းကြီးမောင်ကပြောကြားခဲ့ပါတယ်ခင်ဗျာ။အခုတစ်ပတ်တည်းမှာထူးထူးခြားခြားသတိထားမိတဲ့ဇာတ်ရည်ထဲမှာရွှေရောင်နဂါးတွေနဲ့စီမီပူဇော်နေလို့ဆယ်ယူဖို့ကြံ့ကြံ့နေတယ်ဆိုတော့ဓမ္မစရီခေါင်းလောင်းနောက်ဆက်တွေပြောကြားချက်လည်းပါဝင်ပါတယ်။ရန်ကုန်မြစ်တော်မှာရှာဖွေနေတဲ့ဓမ္မစရီခေါင်းလောင်းကိုဓမ္မစရီခေါင်းလောင်းရှာဖွေရေးအဖွဲ့ကတွေးကြည့်ထားတဲ့အရာဟာတန်စီပိုင်းတစ်ခုမဟုတ်ပဲဓမ္မစရီခေါင်းလောင်းကြီးဟုယူဆရကြောင်း၄-၅ရက်ကြာရင်ထူးခြားနိုင်ကြောင်းရှာဖွေရေးခေါင်းဆောင်ဦးဆန်လင်းရဲ့ပြန်ကြားရေးအဖွဲ့ဝင်ဦးကြည်ဝင်းကပြောကြားလိုက်ပါတယ်။ဓမ္မစရီခေါင်းလောင်းတွေးထားပြီးလို့ကြေညာပြီးရှေ့ရမြောက်နေမှာတွေ့ထားတာဟာတန်စီပိုင်းတစ်ခုသာဖြစ်တယ်လို့သတင်းတွေထွက်ပေါ်ပြီးသတင်းမီဒီယာတွေကမေးမြန်းရမှာအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ဒီခေါင်းလောင်းကြီးလို့ယူဆတဲ့အရာကိုတမ်မလီဂျိုးတွေနဲ့ခြိတုံနေပြီးဆယ်ယူဖို့ဆက်လက်စူးစမ်းနေကြောင်းလည်းပြောကြားတယ်လို့ပြည်တွင်းသတင်းမီဒီယာတွေမှာဖော်ပြထားပါတယ်ခင်ဗျာ။အခုတစ်ပတ်တည်းထူးခြားတဲ့နောက်ထပ်အကြောင်းအရာတစ်ခုကတော့ Miss Asia Pacific World ပြဿနာနဲ့ပတ်သက်လို့ပြောဆိုကြတဲ့ဇာတ်ရည်ဖြစ်ပါတယ်။တကူလုံး Plastic Surgery လုပ်ပြီးတော့ Sponsor ရှာခိုင်းတာစပွန်ဆာအဖွဲ့အစည်းတွေကလုပ်ငန်းရှင်တွေကိုအဖော်လုပ်ပေးဖို့ခိုင်းစီတာတွေကြောင့်ကိုရီးယားနိုင်ငံကနေပြန်လာခဲ့တာဖြစ်ပြီး Miss Asia Pacific World Organization အနေနဲ့သူနဲ့မြန်မာနိုင်ငံကိုတရားဝင်တောင်းပန်မှသာတရဖူပြန်အပ်မယ်လို့အသက်15နှစ်သာရှိသေးတဲ့ Miss Asia Pacific World အလှမယ်အဖြစ်ကဖော်ရှားခံခဲ့ရတဲ့မေးမြန်းနှုတ်ကပြောလိုက်ပါတယ်စက်တင်ဘာ2ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောလိုက်တာဖြစ်ပါတယ်သူတို့ကနေပြီးတော့သူတို့အမအမီးမပါလို့ပုံချပြီးတော့
မြန်မာနိုင်ငံကိုရှုံချစီရဲ့တကားရီတဲ့နိုင်ငံတကာကိုဖျက်နေအတွက်သူတို့ရှိရတောင်းပန်စာလိုချင်ပါတယ်အဲ့လိုမျိုးတပီးကိုမြန်မာနိုင်ငံကိုမြန်မာနိုင်ငံဒုတိယတာကိုထိနေတဲ့တောင်းပန်စာပေးမှသာဒီခရောင်းမြန်မာနိုင်ငံသက်ဆိုင်ရာလူကြီးတွေအရှိပါတယ်ဒီခရောင်းသူတို့ပြန်ပေးမယ်လို့မိပြောကြခြင်းပါရှင်အချိန်ထဲမှာလည်းကိုရီးယားက Miss Asia Pacific World အဖွဲ့စီစဉ်သူတွေကလည်းတရဖူပြန်သိမ်းစီးရေးအတွက်မေးမြန်းတော့ကိုတောင်းပန်မှာမဟုတ်ပဲတရဖူခိုးယူတဲ့အမှုနဲ့ရဲကိုတိုင်ကြားသွားမှာဖြစ်တဲ့အကြောင်းစက်တင်ဘာ3ရက်နေ့ညနေပိုင်းကပြောလိုက်ပါတယ်ဒါအပြင်ဒေါ်လာ300,000တရဖူပြန်ရရေးအတွက်တရားစွဲဆိုတာတွေလှုပ်ဆောင်သွားမယ်အကြောင်းပွဲစီစဉ်သူတွေက Korea Times သတင်းစာမှာပြောကြားထားပါတယ်အခုတော့မမသားသားစကားများစီစဉ်ရလောက်ပါပဲခင်ဗျာကြည့်ရှုနားဆင်ကြသူအားလုံးကိုကျေးဇူးတင်ပါတယ်ကိုကြောင့်မင်းတို့အစီအစဉ်တက်တဲ့မမသားသားစကားများအစီအစဉ်ကိုကြည့်ရှုခဲ့ရတာဖြစ်ပါတယ်။အခုဆက်ပြီးသတင်းဆောင်မတစ်ပုဒ်ကိုထုတ်လွှင့်ပေးပါမယ်။ပြည်တွင်းကရေနံနဲ့သဘာဝတန်ငွေလောက်ွက်တွေကိုကွင်းစင်းလေ့လာထားတဲ့အစီရင်ခံစာတစ်စောင်ကို MCRB ခေါ်မြမစီဝိုင်းကဏ္ဍတာဝန်ယူမှုရှိစေရေးအထောက်အကူပြုဌာနကမနေ့ကထုတ်ပြန်လိုက်ပါတယ်။အဲ့ဒီအစီရင်ခံစာနဲ့ပတ်သက်ပြီးရန်ကုန်မြို့မဟာဗန္ဓုလလမ်းတော်ကပန်းစိုးရန်ပကြီးပြကန်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ RFA သတင်းတောက်မဝင်မှာထုတ်ဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာ။အစီရင်ခံစာထဲမှာပြည်တွင်းကရေနံနဲ့သဘာဝတန်ငွေလောက်ွက်တွေကိုလောက်ကင်ခွင့်ရထားတဲ့လုပ်ငန်းရှင်တွေဟာဒေသခံတွေနဲ့ထိတွေ့ညှိနှိုင်းမှုအားနည်းတာလုပ်ငန်းအတွက်ရယူတဲ့ညီဧရိယာတွေနဲ့ပတ်သက်ပြီးပိုင်ဆိုင်မှုအရှုပ်အရှင်စစ်ဆေးမှုအားနည်းတာတွေရှိတယ်လို့ထောက်ပြထားပါဗျ။အများတော့အပြင်ဒီနိုင်ငံမှာ company တွေအတွက်ပါပဲဖြစ်ဖြစ်ဒါစိုက်ပျိုးရေးဖြစ်ဖြစ်ဒါဟို tattoo shop တွေဖြစ်ဖြစ်ဒီဟာကဏ္ဍဖြစ်ဖြစ်မြေကိစ္စအရအရှုပ်ဆုံးနော်ဒါတို့အတွက်through due diligence လုပ်ရတယ်သူကနောက်ဆုံးသူလူတွေနဲ့တော်တော်များများနဲ့ဆွေးနွေးရတယ်ဒါအရှိန်နေပုံမှာပဲမူတည်လို့မရပါဘူးအစိုးရပုံမှာပဲမူတည်လို့မရပါဘူးသူကတကယ်ဒီ data science လူတွေနဲ့ပြောပြီးတော့စကားပြောရတယ်ဒီမြေကအရင်တုန်းကဘယ်လိုသုံးလဲအဲ့ဒီဟာမျိုးတွေသူလုပ်ရတယ်မြန်မာနိုင်ငံရဲ့တယံဇာတတူးဖော်ရေးလုပ်ငန်းတွေဟာတိုင်းသားလူမျိုးတွေနဲ့ပရိပခဖြစ်ပွားရာနေရာတွေနဲ့နှီးဆက်နေတာကိုတွေ့ရှိရပြီးတယံဇာတခွဲဝေယူရေးကြောင့်လည်းပရိပခတွေဆက်လက်ဖြစ်ပွားနေတာမျိုးဖြစ်နိုင်တယ်လို့အဲ့ဒီအစီရင်ခံစာထဲမှာဖော်ပြထားပါတယ်။ဒါအပြင်ပြည်တွင်းပြည်ပလုပ်ငန်းရှင်တွေစိတ်ဝင်စားကြတဲ့ရေနံနဲ့သဘာဝတန်ငွေလုပ်ငန်းတွေအတွက်အစိုးရအနေနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဥပဒေကိုစနစ်တကျပြဋ္ဌာန်းဖို့လိုအပ်တယ်လို့ထောက်ပြလိုက်ပါတယ်။မြန်မာနိုင်ငံမှာဘောပဝင်ချင်းတိုင်းပြည်ဥပဒေနောက်ပြီးတော့လူမှုရေးကာကွယ်ရေးတွေဥပဒေတွေဆိုတော့ဟာလင်းမှု gaps အများကြီးရှိတယ်เนาะဒါ modern law တွေတိတ်မရှိသေးဘူးအခုဘောပဝင်ချင်းတိုင်းပြည်တိုင်းပြည်ဥပဒေတစ်ခုရှိတယ်ဒါပေမဲ့ဒီ ESIA Environmental Social Impact Procedures အစိုးရမထိုးရသေးဘူးနောက်ပြီးတော့ through standards ဥပမာစာနှုန်းနဲ့ဆိုလို့ရှိရင်ဒီ EA နဲ့ pass တဲ့နောက်ပြီးတော့ဟိုလေ emission ရောဟာမျိုးတွေဟို tone တော့ dust တော့နောက်ပေါ် noise တော့အဲ့ဟာမျိုးတွေ standards မရှိသေးဘူးရေနံနဲ့သဘာဝဓာတ်ငွေအစီရင်ခံစာကိုထုတ်ပြန်ရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးအခုလိုရှင်းပြခဲ့ပါတယ်ကျွန်တော်ကဒီစီးပွားရေးလုပ်ငန်းဌာနနဲ့ပတ်သက်ပြီးတော့ဒီဘယ်လိုစိုးစိုးတက်ရောက်မှုရှိနိုင်လဲတောင်းကျတက်ရောက်မှုရှိနိုင်လဲအထူးသဖြင့်ဒီလူအဖွဲ့အစည်းပေါ်မှာပေါ့နော်လူအဖွဲ့အစည်းနဲ့ဆိုင်တဲ့ဘယ်လိုတက်ရောက်မှုရှိနိုင်လဲဆိုတော့ကျွန်တော်တို့လေ့လာချင်တယ်ဒီလိုလေ့လာကြအောင်ကျမတို့ကဒီလိုစူးစူးတက်အောင်လို့ရှိတယ်ဆိုလို့ရှိရင်ဘယ်လို short ချမ်းလဲ။ကောင်းစူးတက်အောင်လို့ရှိတယ်ဆိုလို့ရှိရင်ဒီလိုဒီထက်ပိုပြီးတော့ပြန်ပေါ်အောင်ကောင်းမွန်လုပ်နိုင်တယ်ဆိုတာမျိုးကျမတို့ကဒီတုံးမိမှုတွေကိုပြီးတော့ဒီစီရောလုပ်တာဖြစ်ပါတယ်။အစိုးရက2013ခုနှစ်ကနေ2014ခုနှစ်အတွင်းရေနံနဲ့သဘာဝတန်ငွေလုပ်ငန်းတွေအတွက်ကုန်းတွင်းလောက်ွက်16ကွက်နဲ့ကမ်းလွန်လောက်ွက်20ကွက်ကိုနိုင်ငံတကာနဲ့ပြည်တွင်းကုမ္ပဏီတွေကိုလောက်ကင်ခွင့်ချထားပေးခဲ့ပါတယ်။မြမစည်းပွားရေးကဏ္ဍတာဝန်ယူမှုရှိစေရေးအထောက်အကူပြုဌာန MCRB ကဒီအစီရင်ခံစာရရှိဖို့အချိန်တစ်နှစ်ကြာအတွင်းရေနံလုပ်ငန်းဆောင်ရွက်နေတဲ့နေရာ6ခုမှာစစ်တမ်းကောက်ယူမှုပြုလုပ်ခဲ့ပြီးအစီရင်ခံစာရေးသားခဲ့တာလို့သိရပါတယ်ရှင်RFA ရုပ်မြင်သံကြားအစီအစဉ်တွေကြည့်ရှုနေရတာဖြစ်ပါတယ်။ပြည်내နဲ့တိုင်းအသီးသီးမှာရှိတဲ့88မျိုးဆက်ငင်းငိုင်းနဲ့ပွင့်လင်းလူဖွဲ့စည်းရုံးကမျိုးသမီးတွေရဲ့နိုင်ငံရေးစွန့်ရင်မြင့်တင်ဖို့အတွက်9ရက်ကြာတင်တန်းတို့တစ်ခုကိုတင်ငန်းကျုံမျိုးနဲ့ကြက်ကစံဓမ္မပိယသာသနာရိပ်သာမှာဒီကနေ့စတင်ကျင်းပနေပါတယ်။
ดีเทนั้นปัตตาบีชิสัชิมิวเซ่พ่อใหญ่มิวตุมีเยียดูดีอัตตองกันมามิมิโกอารฟิตินิดอกกูมิวโซกูก็ด้วยส่งมิมิอันทาบาร์เข้ามั้ยคุณมามิมิโรดีชิสัชิมิวเซ่เนเน่เนปุ่นเองลูกพ่อใหญ่ที่มิวตุมีเรนังไงส่วนของมิ่งเดนเทนั้นปีเนี่ยลูกตีอาบาร์เลยปลุกชีวิตจัดเดนเนมามิโรดีเทนั้นเอาลูกพี่ตาลันดีเข้ามั้ยจะมาลูกชิสัชิมิวเซ่ก็ที่เนี่ยมาตอนนั้นไงลูกมาเนี่ยมาดูรู้สัตว์สัตว์เยี่ยงนี่อารมณ์มาแต่ยาตัวเราชิบาร์เลยเออไอ้สัตว์สัตว์ท่านักเรียนนี่ปีโอไอ้มาปีดูรู้บ่เนาะเนี่ยที่ตาแกนี่กูนี่ปีนี่เด้มีดมีดอันนี้เนี่ยอุบลียาไปนี่มาโอ้เราพูดที่มาบ่เนาะนี่นังไงยาที่ติดติดได้ตาเลยกูเลยติดชีตัวอ๋อกูตัวเรื่องส่วนใหญ่กูที่กับเนี่ยเต็มไปจริงเนี่ยยี่เวจเลยป้าตัวเราจะมาดูที่มีดมีดท่านักนี่เนี่ยเลยนี่มาในงานลูกมาชีเลยมีดมีดเนี่ยใช้เสบียงมีดมีดใส่กีซ่าเลยโอ้ชาตัวบ่เนาะปีดูรู้เยกีซ่าเลยโอ้ป้าเอ้ากเนี่ยมีตัวมีดเป่ามุกกองเนี่ยสั่งให้ไหนเอาชีไปบ้างเลยที่ตอนนั้นมาที่ก้าพารีเมียนเต็นจ้าเป๋วชีเลยเต็นนั้นก็อารมณ์เมาเต็นนั้นกาลังอายะจ้าบ้างเลยไอ้อายะมาส่วนลูกคุยสัญญาเลยอุบิวัยสัญญาเลยเราไปดู transition เนี่ย just step เนาะที่เปียงเล่กาลามาที่อันนี้ทำมุสัญญากิสาเลยเรา gender เลยเราไปดูที่ชาวมีตัวมีเนี่ยที่ที่ไทยเด็กกิสาเลยเนาะเราไปดูที่ constitution เนี่ยเนี่ยพัฒนาไปดูเลยเลสิคลอตมาทำมุสัญญาเนี่ยที่คลอตกุศลเลยกูบ้าไปจ้าไปดูที่มาส่วนนี้เว้ยเราต้องมาที่บ้านเนี่ยนี่หลังแต่เด็กมิวส์มีเดียอ๋อที่ตัวทศไซน์เนี่ยเป็นมามิวส์มีเยอะเนี่ยเคสอะไรพัฒนาไปพี่เบ้แต่ช้าลงมือลงเงินลงสั่งไปพี่เบ้เนาะปารีเมียแค่สี่เดียปารีเมียแห่งได้ชิ้นเดียวแบบมีมีรูปเปล่าไม่ใช่เลยที่เมียตัวก็เป็นเนาะโอ้เนี่ยก็มิวส์มีเดียก็ขาดเลยจ้าลูกชิ้นมิวส์ตายเนี่ยเจ้ามาแต่มีรูปลูกเด็กขามาบ่เนาะมิวส์มีเดียบ่มาที่เมียตัวก็เป็นบ่เนาะเช่นအချင်းသေးတယ်ပေါ့နော်မြို့သမီးတွေဒါမင်းကလေးတွေမလုံနိုင်ပါဘူးဆိုပြီးတော့အဲအဲ့လိုမျိုးဟာမျိုးလေးတွေရှိတယ်လို့နောက်တစ်ခါကျတော့လေဥပဒေအရဘိုင်းနေမှာလေအမျိုးသမီးတွေက volunteer လိုက်လုပ်ပေးတယ်ဆောင်ရွက်ပေးတယ်ဒါပေမဲ့အဲ့ဒီအပေါ်မှာပေါ့နော်အမြင်မကြည်နေမှုလေးတွေပေါ့နော်အဲ့ဒါမျိုးတွေရှိတဲ့ခါကျတော့နေမှာဒီ volunteer လိုက်လုပ်နေမျိုးသမီးနေနေရတော့ရသောအားဖြင့်တရားရုံးနေမှာ volunteer လိုက်လုပ်တဲ့ခါမှာဥပဒေအရဘိုင်းတွေကိုပို့ပြီးတော့တည်တည်နေဆိုပြီးတော့အဲကျွန်တော်တို့တွေးမိပါတယ်အဲ့အတွက်ကြောင့်မလို့ဒါဥပဒေအရဘိုင်းကိုထည့်သွင်းထားတာပါမမီမီတို့ဒီ88မျိုးဆက်ငင်းငင်းနဲ့ပုံနေလူဖွဲ့စီမျိုးသမီးရဲ့ဌာနအနေနဲ့ရောပါလီမန်အခုလက်တော်လှုပ်ဆောင်နေရမှရှိတယ်အခုလက်ရှိမှာဆိုလို့ရှိရင်ကျမတို့ဒီတရားရုံးမှာရင်ဆိုင်နေတဲ့အထူးသဖြင့် rape case တွေပေါ့ rape case မှာတောင်မှအသက်မပြည့်ပဲနဲ့အာစော်ကားခံရတဲ့ကလေးတွေပေါ့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့လေတရားရုံးဌာနမှာရှိတဲ့ဥပဒေအရာရှိတွေနဲ့ရောတိုင်ပင်ပြီးတော့သက်ဆိုင်ရာဒေသမှာရှိတယ်ပေါ့နော်အုပ်ချုပ်ရေးအဖွဲ့တွေအဲဥပဒေအရာအဖွဲ့တွေနဲ့တိုင်ပင်နေနောက်ပြီးတော့ဒေသခံပြည်သူတွေနဲ့တိုင်ပင်ပြီးတော့လက်ရှိအဲ့အမှုတွေကိုအကူအညီပေးနေတယ်နောက်ပြီးတော့တရားရုံးတွေရဲ့တရားစီရင်စနစ်ကိုဝင်ရောက်ဆက်ဖက်ခြင်းမျိုးမရှိပါဘူးဒါပေမဲ့ကျမတို့တရားစီရင်ရေးကိုမှန်ကန်တဲ့တရားစီရင်ရေးဖြစ်အောင်ကျမတို့စောင့်ကြည့်နေနေထားရလည်းရှိပါတယ်ဟုတ်ကဲ့အဲ့လိုမျိုးလှုပ်ဆောင်တဲ့ခါမှာသူဒီကြဗာလီမြန်တွေ့ကြုံရတာမျိုးရှိတယ်တရားရုံးတွေကိုသွားပြီးတော့လှုပ်တဲ့ခါမှာအများသောအားဖြင့်ဒီတရားရုံးမှာရှိတဲ့ဥပဒေအရရှိတယ်ဥပဒေပဲဆိုင်ရာဒီဝန်ထမ်းတွေကအကူအညီပေးကြတာများပါတယ်အဲကြကြနေတဲ့အမှုတွေလည်းသူပူပေါင်းဆောင်ရွက်ခြင်းအားဖြင့်ပေါ့နော်အမှုတွေလည်းမှန်ကန်ကန်နဲ့မြန်ဆန်စစ်စစ်သွားနိုင်တာကိုတွေ့ရပါတယ်ဒီမှာနိုင်ငံမှာပေါ့နော်လက်ရှိဒီအမျိုးသမီးအမျိုးသားခွဲခြားဆက်ဆံမှုအနေထားကတကယ်ပဲဖြစ်နေပြီလားနောက်တစ်ခုကဖြစ်နေရဆိုလို့ရှိရင်ဘယ်နေရာတွေမှာအဓိကဖြစ်နေတယ်ဆိုတာမမီးဘယ်လိုသုံးသပ်ရမလဲခင်ဗျအဲရုပ်တဲ့အပေါ်ရန်ကြည့်မယ်ဆိုလို့ရှိရင်တော့ဒါကျွန်တော်ခွဲခြားဆက်ဆံခြင်းမခံရဘူးဆိုပေမဲ့ဥပမာပညာရေးဘက်မှာကြည့်မယ်ဆိုလို့ရှိရင်ဒါပညာရေးကိုပေါ့နော်အမျိုးသမီးတွေဆိုလို့ရှိရင်ဘယ်နှမှတ်မှာပေါ့နော်ယောက်ျားလေးဆိုရင်လည်းဘယ်နှမှတ်မှာဆိုရဲအမျိုးခွဲခြားခြင်းရှိမယ်နောက်ပြီးတော့ဒီ constitution နဲ့မှာကိုယ်တိုင်ကလည်းဟိုမြည်သူမဆိုဒီအလုပ်ကိုလုပ်ခွင့်ရှိတယ်ဆိုပေမဲ့လည်းအစိုးရဝန်ထမ်းတွေနဲ့ပတ်သက်ပြီးတချို့နေရာမှာအမျိုးသားများနေတာသက်ဆိုင်သောဆိုရဲအဲ့လိုမျိုးပေါ့နော်ဒီအမျိုးသမီးတွေရဲ့စွမ်းရည်ရှိရင်ရှိသလောက်လုပ်ခွင့်မရတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးလည်းကျွန်တော်တို့တွေ့ရပါတယ်88မျိုးဆက်အမျိုးသမီးရေးရဌာနအနေနဲ့ရှစ်လျှောက်ဗာလီမြန်လှုပ်ဆောင်သွားဖို့ရှိလည်းမသိခင်ဗျာဒီဒီတင်တဲ့မတိုင်မီကလည်းကျမတို့ချိတ်ဆက်ဆောင်ရနေတာရှိပါတယ်အမျိုးသမီးဌာနတည်တံ့ရဲလို့လည်းမဟုတ်ပါဘူး88မျိုးဆက်မှာဌာန12ခုရှိတယ်အဲဌာန12ခုမှာလည်းဥမာအလုပ်သမားရေးရဘက်တီလက်သမားရေးရဘက်တီမှာလည်းအမျိုးသမီးတွေရှိတယ်လူခွေရေးမှာလည်းအမျိုးသမီးတွေရှိတယ်အဲ့လိုပဲ peace နဲ့ပတ်သက်တဲ့တိုင်းရင်းသားနဲ့ငြိမ်းချမ်းရေးမှာလည်းလူခွေဟိုပါမို့နော်အမျိုးသမီးတွေရှိတယ်အဲ့တော့ရှိတဲ့အခါကျတော့အဲ့ဒီအမျိုးသမီးနေနဲ့လည်းကျမတို့ချိတ်ဆက်ပြီးတော့နေရာတိုင်းကဏ္ဍတိုင်းမှာအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်အမျိုးသမီးတွေဝင်ရောက်လှုပ်ဆောင်နိုင်အောင်ကျမတို့ချိတ်ဆက်ပြီးတော့ဆောင်ရွက်သွားမှာဖြစ်တယ်လို့ဒီမှာရှိတဲ့အခုနောက်ပိုင်းမှာလည်းအမျိုးသမီးစွမ်းရည်မှုတင်နန်းနေနောက်ပြီးတော့ဒီထက်စွမ်းပေါ့နော်တည်တည်တည်ထိုက်တဲ့နိုင်ငံနဲ့ပတ်သက်တဲ့အတိုင်းပြည်မှာရှိတဲ့ဖြစ်ပွားလာတဲ့ခြေအနေနဲ့ပတ်သက်တဲ့တည်တည်တည်ထိုက်တဲ့တင်နန်းတွေကိုလည်းတက်နိုင်တယ်လို့ကျမတို့ဖွင့်နေသွားမှာပါအခုဒါကတော့ဒါပထမဆုံးအနေနဲ့ကျမတို့အမျိုးသမီးဌာနကဖွင့်တယ်လို့ဆိုပေမဲ့နောက်ပိုင်းနေမှာကျမတို့ကိုယ်တိုင်လည်းနေဒီမှာတွားရောက်ပြီးတော့အဓိကတင်နန်းဖွင့်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်ပေါ့ပါပါပေါ့နော် awareness ပုံစံမျိုးအပြန်အလှန်ဆွေးနွေးတဲ့ပုံစံမျိုးတချို့ဆိုရင်ကျမတို့ကဒါဟိုဒီမှာဆိုရင်တင်နန်းဆရာတွေဆိုစာတွေ့ရှိ
บิเมทเกเรคูลาบิเตเตคูดิมาเตเตอเมียวตมีดิฮะบามามตีน้ำเลยเนี่ยเมียวตมีดิเราไม่พูเนรีมาสาวเอ็นเนี่ยพี่เด็กจะมุดตัวมากะด้วยจงนิชิเดติงเงาสาวนิชิเดไอเราจะมาลูกว่าเปลี่ยนเลยเพลย์บีโรจะมาลูกนับเพื่อนเนาะจูชิชิต้องชาตัวมาบ้างโอเคมามีขึ้นมาอาราฟิอันเนี่ยเจ้าดิมยาอีเต็มมาเกิดมาเจ้าดิมมาคุณสับบิเชนได้ยินอะไรบ้างที่เซ็นทุนเลยไปบ้างไหมကြပ်ရရွက်ကွယ်မဝင်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီတွေဖျက်သိမ်းခံရမယ်ဆိုတဲ့ဥပဒေကြောင့် SNLD ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ကအခုလာမယ့်2014ကြပ်ရရွက်ကွယ်မှာဝင်ဖို့စီစဉ်နေတဲ့အကြောင်းမြန်မာဘာသာစာတမ်းထိုးတင်ပြထားတာကြည့်ရှုရမှာပါခင်ဗျာမိုင်ဆုံခါပင်းနောင်ဖူပန်ဟန်ငေါဟန်စင် TV RFV ဖိုင်တိုင်းတန်းစင်နှယ်ဝင်ဝင်နဲ့ကော်မတီการเลือกตั้งလုံဘောင်ကျင်းออกหมายมีมาว่าปฏิการเมืองซื้อต่างหมายฟังไว้ตั้งสิงป้อมเข้าปังเดือดตั้งซ้อมสองเฮงใบ14ในจึงเดถูกญาติซื้อปาร์ตี้8วันในเลงงงนเดโมแครซีซื้อคือได้ SNLD ปาร์ตี้โฮซื้อเต็บตัดตัดเดเข้าปังเดือดตั้งซ้อมวันในคาออเมื่อไม่มีไปออกมาแดปาร์ตี้โฮซื้อเต็บตัดไว้ว่าเดตัวเองเอาลายจองเดจังมุ่นมีปึงเอาปึงเมืองสองเฮงใบ8จองปังเลือกตั้งแลบเดมีลองเพ่งเป้งเป็นทำซื้อในเสจังเดแตบตัดว่าเดเข้าอำเข้าปังเลือกตั้งซ้อมสองเฮงใบ14เลดังปังเลือกตั้งสองเฮงใบ15กุ้ยกาหมายมีซ้ำออกมาว่าป้อมเข้าเลือกตั้งเดถูกหมดซื้อปาร์ตี้ในแลกาเดเลยเข้าเลือกตั้งปังเลือกตั้งซ้อมเหี่ยวในผู้นำหน้ากูลองปาร์ตี้โฮซื้อใจนดลานในหนังไหนตั้งซื้อในแลไปเอเล็กชันนะสองเพียง14เนี่ยมี4ตีเนาะในเมืองไทยเนี่ยเอากําเข้าเอาเนี่ยเนาะเย้าเสมีเข้าสีเต้า2เพียงสภาในได้ที่เข้าปอยลึกเนี่ยเต็บตัดไว้อย่างนั้นเนาะเกมมันเหลือในได้ขาวมันเป็นเอาขาวอ่ะเนี่ยเป็นฝนกว่าเอา2เพียง14ไปเลือกเขียนเนาะได้เข้าก็อับไหลนะเมื่อก่อนย้อนโกตุ้มตื้อตับหอมโฮมปฏิใต้เลจังเลยเต็บตัดว่าเตอําเข้าเลือกตั้งซ้อมเลือกตั้งซ้อมในปาร์ตี้โฮซื้อเดอันเขาแค่เข่งพองแตน4ตีนังวันไหนอ้อพองแตน4ตีนังในเมืองไต้อันเป่าไว้ในแดเป็นพองแตนสภากวนเมืองเจเวงนำคำหนึ่งเกาะพองแตนสภาเจเมืองเขตเลือกตั้งหมาย2เจเวงตาคิเล็ก1เกาะเขตเลือกตั้งหมาย2เจเวงตั้งย่าน1เกาะและดังเขตเลือกตั้งหมาย1เจเวงเมืองยอง1เกาะกวยกาปาร์ตี้โฮซื้อเต็บตัดว่าเดเข้าปังเลือกตั้งซ้อม2เฮงไป14วันในเซตาอันหมายถึงว่าปาร์ตี้โฮซื้อย่อมหับเปิงเอาปึ้งมึง2เฮงไป8ลุงใจนุชหือจันยนเวนซับแล้งในหนังไหนโอ้อันเฮาก็อัน2เฮงไป8เฮากําครับกันนะเฮากําเมียนใส่กันหรอเนาะอันเฮาคําครับนี่เป็นตอนกะอันกาเลยคิดซ้อมนี่มันเป็นตอนกันนะปังเปิงเลือกตั้งซ้อมเตอันจัดเฮ็ดในเหลือหน่วยบาจำเดเซียงในวันในเซดาต่อถึงย่ามเหลียวลงบองจึงย่างไปปืนเผาเป็นตั้งการงงวนดับเบิลเพรสีเจอคือได้ SNLD ในยื่งอันตาดีซับแรงในเซียนตังและยื่งหมายปาดีตาดีส้นตุ่มตอนตะเขาเลือกตั้งสองเฮงใบ15ในซีย่ามเหลียวอินอันเดปืดลุ่มแผลในเมืองใต้40ปลายเอตีวันในข่าวရှန်တိုင်းသားဘာသာအစီအစဉ်ကိုကြည့်ရှုခဲ့ရတာဖြစ်ပါတယ်။ပရိသတ်များခင်ဗျာကျွန်တော်တို့ RFA ရဲ့ရုံးမြင်သားရအစီအစဉ်တွေကိုအချိန်တိုးချဲ့ပြီးထုတ်လွှင့်ပေးနေပါတယ်။ညဘက်7နာရီခွဲမှာပုံမှန်ထုတ်လွှင့်နေတဲ့အစီအစဉ်ကိုနောက်တနေ့မနေ့9နာရီခွဲမှာတစ်ချိန်နေ့လယ်7နာရီမှာတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေပါတယ်။ဒီအစီအစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့ Asia Set 7 Jodu နဲ့ New Sky Jodu တွေကနေဖမ်းယူကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဒီညအတွက် RFA ရုံးမြင်သားရအစီအစဉ်တွေလည်းဒီမှာတင်ရနာပါပြီ။ကြည့်ကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညဖြစ်ပါစေခင်ဗျာ